Our channel go like and subscribe love for me now no. ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီကနေ့နိုင်ငံတကာသတင်းအစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးချင်တဲ့သတင်းတွေကတော့တူရကီထုတ်ဘီရက်တာ TB2 ဒရုန်းများဝယ်ယူရန်ရိုမေးရီးယားစီစဉ်နေတယ်ဆိုတဲ့သတင်းရုရှားနိုင်ငံထုတ်ရေနံစေးနှုန်းကန့်သတ်ရန် G7 အဖွဲ့သဘောတူညီခဲ့တဲ့သတင်းထိုင်ဝမ်ကိုလက်နက်နှင့်ဒီပညာရောင်းချဘက်ကတံပြန်လှုပ်ဆောင်မိဟုအမေရိကန်ကိုတရုတ်သတိပေးခဲ့တဲ့သတင်းဂျာမနီထံမှစစ်ရော်ကြီးယူရိုငွေ1.3 trillion ကိုပိုလန်တောင်းဆိုနေတဲ့ဆိုတဲ့သတင်းတရုတ်နဲ့ဂျပန်မှာအင်အားဖြင့်မုန်တိုင်းတိုက်ခတ်ပြီးတော့စာသင်ကျောင်းနဲ့လုပ်ငန်းများရပ်ဆိုင်းထားရတဲ့ဆိုတဲ့သတင်းတွေပဲဖြစ်ပါတယ်ပထမအဆုံးအနေနဲ့တူရကီထုတ်ဘီရက်တာ TB2 ဒရုန်းများဝယ်ယူရန်ရိုမေးရီးယားစီစဉ်နေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရိုမေးရီးယားနိုင်ငံအားဆိုရင်တော့လေကြောင်းရန်ကာကွယ်ရေးစွမ်းအင်ကိုတိုးမြှင့်ရာတွင်အထောက်အကူပြုနိုင်ရေးအတွက်တူရကီနိုင်ငံထုတ်ဘီရက်တာ TB2 ဒရုန်းများကိုဝယ်ယူရန်စီစဉ်နေကြောင်းသိရှိရပါတယ်တူရကီစစ်လက်နက်ပစ္စည်းထုတ်လုပ်ရေးကုမ္ပဏီဘေကာထံမှဘီရက်တာ TB2 18စင်းဝယ်ယူရန်အတွက်ရိုမေးရီးယားကကာဝေးဝန်ကြီးဌာနလွှတ်တော်ကိုတင်ပြထားပြီးပဲဖြစ်ပါတယ်။လွှတ်တော်သို့တင်ပြတောင်းခံထားခဲ့တဲ့ဘတ်ဂျက်အတွင်းမှာစည်ရေးထောက်ပံ့ပို့ဆောင်ရေးနှင့်လေ့ကျင့်ရေးပစ္စည်းများအတွက်ဒေါ်လာတန်300ပေးအပ်ရန်လည်းပါဝင်ကြောင်းသိရှိရပါတယ်။ရင်းသို့ဝယ်ယူမိဒရုန်းများကိုတော့ရိုမေးရီးယားမြေပြင်တပ်ဖွဲ့များကကင်တွဲအသုံးပြုမိဖြစ်ကြောင်းကာဝေးဝန်ကြီးဌာနကပြောကြားခဲ့ပါတယ်။လက်ရှိဖြစ်ပွားနေတဲ့ယူကရိန်းစစ်ပွဲအတွင်းမှာရုရှားဆက်လက်နက်များကိုမောင်းသူမဲ့လေယာဉ်များနဲ့တိတိယောက်ယောက်ဖျက်ဆီးပြနိုင်သည့်သတင်းများထွက်ပေါ်လာပြီးတဲ့နောက်မှာရိုမေးရီးယားနိုင်ငံကယခုကဲ့သို့တူရကီဒရုန်းများကိုဝယ်ယူရန်ဆုံးဖြတ်ခဲ့ခြင်းဖြစ်ကြောင်းလည်းသိရှိရပါတယ်။ဆက်လက်ပြီးတော့ရုရှားနိုင်ငံထုတ်ရေနံစေးနှုန်းကန့်သတ်ရန် G7 အဖွဲ့သဘောတူညီခဲ့တဲ့သတင်းပါ။ယူကရိန်းအပေါ်ကျူးကျော်စစ်ဆင်ရွက်နေခဲ့တဲ့ရုရှားကိုဝင်ငွေဖြတ်တောက်ရန်ရည်ရွယ်ပြီးတော့ရုရှားနိုင်ငံကထွက်ရှိတဲ့ရေနံများကိုတော့စေးနှုန်းကန့်သတ်ရေး73စီစေးနှုန်းများမတက်ရင်းနဲ့လောင်စာစီမပြတ်လည်ရေးအတွက်လှုပ်ဆောင်ပြီးအစီအစဉ်တရက်ကိုကမ္ဘာစီးပွားရေးအင်အားကြီး9နိုင်ငံ G7 အဖွဲ့ကသဘောတူညီလိုက်ပြီးပဲဖြစ်ပါတယ်။ရင်းနှံပတ်သက်ပြီးတော့အသေးစိတ်အချက်အလက်များထုတ်ပြန်သည်ကိုမတွေ့ရဘဲနဲ့အစီအစဉ်ကိုအကောင်အထည်ဖော်နိုင်သည့်နိုင်ငံအများစုပေါင်းပြီးတော့ညှိနှိုင်းသဘောတူညီချက်များအပေါ်အခြေခံကနောက်ပိုင်းမှာဈေးနှုန်းသတ်မှတ်သွားမည်ဖြစ်ကြောင်းပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလကစပြီးတော့ရုရှားကရေနံတင်သွင်းမှုများတားမြစ်မိဥရောပသမ္မဂ EU ၏မူဝါဒများနဲ့အညီတက်ဆိုင်ရာနိုင်ငံများ၏ပြည်တွင်းလိုအပ်ချက်များအပေါ်မူတည်ပြီးတော့အသေးစိတ်များကိုရေးဆွဲသွားမည်ဖြစ်ကြောင်း G7 ဘဏ္ဍာရေးဝန်ကြီးများ၏ထုတ်ပြန်ချက်တွင်ဖော်ပြထားခဲ့ပါသည်။ရုရှား၏ရေနံစိမ်းနှင့်ရေနံထွက်ပစ္စည်းများကိုသတ်မှတ်ဈေးဒါမှမဟုတ်သတ်မှတ်ဈေးထက်နှိမ်ပြီးတော့ဝယ်ယူရန်အမေရိကန်၊ကနေဒါ၊ဗြိတိန်၊ပြင်သစ်၊ဂျာမနီ၊အီတလီနှင့်ဂျပန်တို့ပါဝင်တဲ့ G7 အဖွဲ့ကအခြားသောရေနံတင်သွင်းနေသည့်နိုင်ငံများနဲ့မဟာမိတ်ဖွဲ့ဆောင်ရွက်သွားပြီဖြစ်ကြောင်းသိရှိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ထိုင်ဝမ်ကိုလက်နက်နှင့်ဤပညာရောင်းချပါကတံပြန်လှုပ်ဆောင်မည်ဟုအမေရိကန်ကိုတရုတ်သတိပေးခဲ့တဲ့သတင်းပါ။အမေရိကန်အစိုးရအနေဖြင့်ထိုင်ဝမ်ကို 1.1 ဘီလီယံတန်ဖိုးရှိတဲ့လက်နက်နှင့်ဤပညာများရောင်းချမည်အစီအစဉ်ကိုတော့အတည်ပြုပါကတံပြန်အစီအမံများလှုပ်ဆောင်သွားမည်ဟုအမေရိကန်နိုင်ငံဆိုင်ရာတရုတ်တန်ရေးပြောခွင့်ရပုဂ္ဂိုလ်လူပန်ယူကယင်းဤတွစ်တာတွင်ရှင်းသားထားခဲ့တာပဲဖြစ်ပါတယ်။ထိုင်ဝမ်ရေလက်ကြားတလျှောက်မှာငြိမ်းချမ်းရေးနှင့်တည်ငြိမ်ရေးကိုဆိုးရွားစွာထိခိုက်စေတဲ့လက်နက်ရောင်းချမှုကိုတော့တရုတ်နိုင်ငံကပြတ်သားစွာဆန့်ကျင်ကြောင်းအမေရိကန်အနေဖြင့်ချက်ချင်းပြန်လည်ရုပ်သိမ်းပေးရန်တောင်းဆိုထားခြင်းပဲဖြစ်ပါတယ်။စုစုပေါင်း 1.1 ဘီလီယံတန်ချေးရှိတဲ့လက်နက်နှင့်ဤပညာဆိုင်ရာဝန်ဆောင်မှုများအတွက်ထိုင်ဝမ်ကိုရောင်းချရန်စာချုပ်3ခုစီစဉ်ထားကြောင်းအမေရိကန်နိုင်ငံသားဝန်ကြီးဌာနနှင့်ပင်တဂွန်စစ်ဌာနချုပ်တို့ကကြေညာပြောဆိုထားခဲ့တာပဲဖြစ်ပါတယ်။အဆိုပါစာချုပ်၃ခုတွင်အမေရိကန်ဒေါ်လာ665.4 သန်းတန်ဖိုးရှိတဲ့ပထမစာချုပ်ကတော့ထိုင်ဝမ်ရေဒါစခန်းများအတွက်စက်ကရီယာများနဲ့ထောက်ပံ့ရေးဆိုင်ရာပံ့ပိုးမှုများဖြစ်ပြီးတော့ဒုတိယစာချုပ်ကတော့ GM84L Harpoon Block သင်္ဘောဖြတ်ဒုံးကျည်အစင်း60နဲ့ ATM84L1 Harpoon Block ဒုံးကျည်၄စင်းထိုင်ဝမ်သို့ပို့ပေးရန်ဖြစ်ကဒေါ်လာ85.6သန်းတန်ဖိုးရှိတဲ့တတိယစာချုပ်ကတော့AIM9H block site winder နေပြူဟာမြောက်ဝေဟင်ပြစ်ဒုံးကျည်အစင်းတရာတို့ကိုထိုင်ဝမ်သို့ပို့ပေးရမယ်ဖြစ်ပါတယ်ဆက်လက်ပြီးတော့ဂျာမနီထံမှစစ်ရောက်ချေယူရိုငွေ 1.3 trillion ကိုပိုလန်တောင်းဆိုနေခဲ့တဲ့တဲ့တင်ပါဒုတိယကမ္ဘာစစ်အတွင်းမှာပိုလန်နိုင်ငံ၏ဆုံးရှုံးမှုအလုံးကိုခံမှန်းတွက်ချက်ရာယူရိုငွေ 1.3 trillion တန်ချေးရှိတဲ့အတွက်ရင်းပမာဏကိုဂျာမနီထံကစစ်ရောက်ချေတောင်းရန်အတွက်ညှိနှိုင်းသွားမည်ဖြစ်ကြောင်းပိုလန်နိုင်ငံအစိုးရကစက်တင်ဘာ4ရက်နေ့တွင်ပြောကြားခဲ့တာပဲဖြစ်ပါတယ်အဆိုပါစစ်ရောက်ချင်းငွေအများစုအားဆိုရင်တော့ပိုလန်နိုင်ငံသား
ကာလာရှိချာရှီလီယာနိုင်ပြီးတော့ကခဲတဲ့လုပ်ငန်းစဉ်ဖြစ်လာနိုင်ကြောင်းကိုပိုလန်ဥပဒေစိုးမိုးရင်တရားမျှတမှုပါတီ၏ခေါင်းဆောင်ဖြစ်သူဂျာရိုစလော့ကက်ချင်စကီကပြောကြားခဲ့တာပဲဖြစ်ပါတယ်။ပိုလန်ဥပဒေစိုးမိုးရင်တရားမျှတမှုပါတီအားဆိုရင်တော့2005ခုနှစ်အာနာရလာကတည်းကဆေးရောင်ကြီးရရှိရေးကိုမကြာခဏတင်ပြလေးရှိပြီးတော့ ဂျာမနီဆိုရအနေဖြင့်ကျင်းဝင်းသိခါရဆောင်ရွက်တင်ကြောင်းမကြာခဏပြောကြားလေးရှိရပါဖြစ်ပါတယ်။တို့ရမှာတော့ဂျာမနီဟာပိုလန်နိုင်ငံ၏တောင်းဆိုချက်များကိုစက်တိုက်ပယ်ချခဲ့ပြီးတော့ဆေးရောင်ကြီးတောင်းခံမှုနှင့်ပတ်သက်ပြီးဆွေးနွေးညှိနှိုင်းရန်အတွက်ပိုလန်နိုင်ငံ၏တောင်းဆိုချက်ကိုလည်းပယ်ချထားပြီးဖြစ်ကြောင်းဂျာမနီနိုင်ငံသားဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်ကပြီးခဲ့တဲ့ရက်
ာအင်အားပြင်းပုံတိုင်းတိုက်ခတ်လို့စာသင်ကျောင်းနဲ့လုပ်ငန်းများရပ်ဆိုင်းထားရတဲ့တဲ့တင်ပါတရုတ်နဲ့ဂျပန်နိုင်ငံတို့ဝင်ရောက်တိုက်ခတ်နေတဲ့တိုင်ဖုန်းမုန်တိုင်းဟင်မနန်နာကြောင့်တရုတ်နိုင်ငံအရှေ့တောင်ပိုင်းမှာကူတိုးလုပ်ငန်းများရပ်ဆိုင်းထားပြီးတော့ဂျပန်နိုင်ငံအတွင်းမှာလည်းစာသင်ကျောင်းများပိတ်ထားကလေကြောင်းလိုင်းများရပ်ဆိုင်းထားကြောင်းကိုစက်တင်ဘာ4ရက်နေ့သတင်းများအရသိရှိရပါတယ်။အဆိုပါမုန်တိုင်းအဆိုရင်တော့ယခုနှစ်အတွက်အင်အားအပြင်းထန်ဆုံးမုန်တိုင်းဖြစ်ပြီးတော့ထိုင်ဝမ်ကျွန်းနဲ့ကိုရီးယားနိုင်ငံများမှာလေပြင်းတိုက်ခိုက်ပြီးတော့မိုးသီးထန်စွာရွာသွန်းခဲ့ကြောင်းသိရှိရပါတယ်။ရှန်ဟိုင်းမြို့တွင်ရဲတပ်ဖွဲ့5000ချထားပြီးတော့ကယ်ဆယ်ရေးလုပ်ငန်းများဆောင်ရွက်ပေးနေကနိုင်ငံအရှေ့ပိုင်းမှာတော့စီးပွားရေးမြို့တော်တစ်ခုဖြစ်တဲ့ဝမ်ကျောက်တွင်လည်းပဲစာသင်ကျောင်းများကိုပိတ်ထားကြောင်းသိရှိရပါတယ်။မုန်တိုင်းဟင်မနန်နာဆိုရင်တော့လေတိုင်နှုံးတနာရီကို125ကီလိုမီတာနှုန်းနဲ့အရှေ့တောင်တရုတ်ပင်လယ်သို့ဦးတည်တိုက်ခိုက်နေကြောင်းဟောင်ကောင်အခြေစိုက်စောင့်ကြည့်လေ့လာရေးဌာနကပြောဆိုခဲ့ပါတယ်။မုန်တိုင်းအရှိန်ကြောင့်ဂျပန်နိုင်ငံတောင်ပိုင်းအိုကီနာဝါကျွန်းမှာတော့လေယာဉ်ခရီးစဉ်များကိုဖျက်သိမ်းရန်အမိန့်ထုတ်ထားပြီးတော့အဆိုပါမုန်တိုင်းကကိုရီးယားကျွန်းဆွယ်တွင်လည်းမိုးသီးထန်စွာရွာသွန်းနိုင်ခြင်းကြောင့်ရေကြီးမှုသတိပေးချက်များထုတ်ပြန်ထားကြောင်းသိရှိရပါတယ်။ထိုင်ဝမ်ကျွန်းမှာတော့မုန်တိုင်းကြောင့်ခရိုင်3ခုရှိဒေသခံ600ဦးကိုဘေးကင်းရာသို့ရွှေ့ပြောင်းပေးထားကြောင်းသိရှိရပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဒီနေ့အတွက်ကျွန်တော်တို့နိုင်ငံတကာသတင်းအစီအစဉ်ကိုတော့ဒီမှာပဲရှင်းထားလိုက်ပါတယ်။နောက်နေ့ဒီမှာလည်းစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုဆက်လက်ပြီးတော့တင်ဆက်ပေးဦးမှာပါ။အခုကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။